တုံ့ရုံအနာသိကူကိုလက်ခံကြားနိုင်ငံတော်မှတရှိစီရေပြီးတော့အထရာတရီမြို့နယ်ကကုလသမကယုံရုံးရှိမှဇနာပြသူတွေဟာဘီဝိုင်လ၁၁ရက်နေ့မှာတဝရောက်ဇနာပြခဲ့ကြပါလိမ့်ဇနာပြသူတွေအနေနဲ့ဆေးအနာရှင်စာဆုံးပါစီတတိယအကြိမ်လွှတ်တော်ခုံရဲ CDI ရို့ပေါ်အားမီယုံတက်တဲ့ယုံထွက်ဆေးအနာရှင်စနစ်ချဆုံးရေးတို့ရေးစားတဲ့ကြွေးကြော်သံများနဲ့ဇနာထုတ်ဖို့ခဲကြတာပဲဖြစ်ပါလိမ့်ဒါ့ပြင်နေပြီးတော့မှရှိတဲ့အင်ဂျင်နီယာတံများတစ်တော့ဌာနဝင်တွေများ ဒီနေရာတွင်ကစစ်ကြောများချီကာတမတော်အနာသိမ့်ကျအပေါ်ဆန့်ကျင်ကန့်ကွက်နေကြသောစစ်နောက်ထုတ်ပေါ်ခဲ့ကြပါသည်။ဒီသာခံပြည်သူများအနေနဲ့ကမော်တော်ယာဉ်များဆိုင်ကယ်များနဲ့လှည့်လည်ဆန္ဒပြခဲ့ကြပါသည်။ဒါ့အပြင်ဝန်ကြီးထရနာတိတိကဝန်แหนများကလည်းစစ်အနာသိမ့်မှုကိုကန့်ကွက်တဲ့အနေနဲ့စီရီးယားလှူရှားမှုမှာပါဝင်လို့ဆောင်လာကြတာကိုလည်းတွေ့ရှိရပါတယ်။